ပဲခိုးတိုင်းတာယာဝတီခရိုင်အုပ်ဖို့မြို့နယ်အေးမြတာယာနယ်မြေရဲစခန်းမှာရဲတပ်ဖွဲ့ဝင်တဦးနဲ့မိသားစုဝင်တဦးတို့မှာကိုဗစ် -19 ရောဂါပိုးတွေ့ရှိတယ်လို့အုပ်ဖို့ကျန်းမာရေးဦးစီးဌာနကဒီဇင်ဘာ1ရက်ညနေထုတ်ပြန်ချက်အရသိရပါတယ်။အုပ်ဖို့မြို့နယ်မှာအေးမြတာယာနယ်မြေရဲစခန်းရှိတပ်ဖွဲ့ဝင်တချို့နဲ့မိသားစုတွေအပါအဝင်53ဦးမှာRDD test kit နဲ့စစ်ဆေးရမှာရဲတပ်ဖွဲ့ဝင်တဦးနဲ့တပ်ဖွဲ့ဝင်မိသားစုတဦးတို့မှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့တာလို့ကျန်းမာရေးဝန်ထမ်းတဦးကပြောပါတယ်။အခုပိုးတွေ့လူနာရဲတပ်ဖွဲ့ဝင်တဦးဟာအရင်စခန်းအတွင်းမှာရှိတဲ့အတည်ပြုလူနာတွေနဲ့ထိတွေ့မှုရှိတာကြောင့် November 29ရက်က RDD test kit နဲ့စစ်ဆေးရမှာရောဂါပိုးမတွေ့ရှိဘဲ30ရက်နေမှာတော့ဖျားပြီးချောင်းဆိုးလာတာကြောင့် December 1ရက်နေ့မှာစစ်ဆေးရမှာတော့ယောဂပိုးတွေ့ရှိခဲ့တာလို့ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ဦးစီးမှုဦးအေးမင်းထွန်းကပြောပါရယ် RDT test kit နဲ့စစ်ဆေးရမှာယောဂပိုးမတွေ့ရှိသူတွေကိုလည်းဓာတ်ခွဲနမူနာယူပြီးပေးပို့စစ်ဆေးမယ်လို့ဦးအေးမင်းထွန်းကပြောပါရယ်အုပ်ဖို့မျိုးနဲ့အေးမြတာယာနယ်မြေရဲစခန်းဝန်းမှာဒီဇင်ဘာ1ရက်နေ့အထိကိုဗစ်ပိုးတွေ့ရှိသူရဲတပ်ဖွဲ့ဝင်10ဦးအချုပ်သား3ဦးနဲ့မိသားစုဝင်2ဦးတို့ရှိလာပြီလို့သိရပါရယ်အုပ်ဖို့မြို့နယ်မှာဒီဇင်ဘာ29ရက်အထိအတည်ပြုလူနာ118ဦးအထိရှိလာပြီးဆေးရုံကနေဆင်းခွင့်ရသူ85ဦးဆေးကုသခံယူနေသူ32ဦးရှိတယ်လို့သိရပါတယ်ရှင်။